ပါတယ်အဲ့တော့ဒီလိုကုမ္ပဏီကြီးထဲမှာကျွန်တော်ဒီလိုစီးပွားရေးဖွင့်လန်းကိုစီးပွားရေးလုပ်ဖို့တော့အခွင့်အလမ်းပြီးတော့ပေးတဲ့သူရှိပါတယ်အဲ့တော့ကျွန်တော်ရဲ့အလိုက်လီဒါကြီးအကူနေသူရအောင်ပဲဖြစ်ပါတယ်အဲ့တော့ဒီနေရာကနေတော့ကျွန်တော်ရဲ့အလိုက်လီဒါကြီးအကူနေသူရအောင်ကိုအထင်မှာကျေးဇူးတင်ရှိပါလို့ပြောကြားချင်ပါတယ်အဲ့တော့ဒီနေ့ဒီကုမ္ပဏီမှာကျွန်တော်လောက်လာခဲ့တာဆိုတော့တစ်နှစ်နဲ့9လရှိခဲ့ပါပြီအခုလက်ရှိဆိုကျွန်တော်ဆက်ဆက်စမောကုမ္ပဏီမှာဒိုင်းမွန်ဆိုတဲ့ຢာလေးနဲ့ကျွန်တော်ရက်တည်နေပြီးတော့စူးစမ်းနေတဲ့သူကြောင့်လည်းဖြစ်ပါတယ်အဲ့တော့ဒီနေ့ဒီဆက်ဆက်စမောစီးပွားရေးထဲမှာဝင်ရောက်နေတာလည်းဝင်ရောက်တင်ယူတဲ့သူတွေအားလုံးမှာဒီကုမ္ပဏီမှာဘာတွေလုပ်ရမှာလဲလုပ်တဲ့အခါမှာကုမ္ပဏီကြောင့်ပစ္စည်းကြောင့်ဈေးကုတ်ပလန်ကြောင့်နားထောင်သွားတာပဲဒါပေမဲ့စတင်ဝင်ရောက်လုပ်ကိုင်ဖို့အတွက်ဘာတွေလိုအပ်တာလဲကိုယ့်ရဲ့အလိုက်ကိုမေးမြန်းတဲ့အခါမှာတချို့တော့လူသစ်တွေကပြန်ပြီးတော့ရှင်းပြလို့တတ်တဲ့အခါမျိုးတွေမှာဒီနေ့တည်တည်ချာဒီဗီဒီယိုဖိုင်လေးကိုကြည့်ပြီးတော့လက်စိတ်ကန်တက်ဖို့အတွက်လိုအပ်ပါတယ်ခင်ဗျာအဲ့တော့အားလုံးပဲတည်တည်ချာအာရုံစိုက်ပြီးတော့နားထောင်ပေးစီချင်ပါတယ်ဟုတ်ကဲ့အဲ့တော့ဒီနေ့ကျွန်တော်တို့ဆက်သက်စမောစီးပွားရေးမှာစပြီးတော့လောက်ကိုင်တော့မယ်ဆိုရင်တော့အသိဝင်ရပါမယ်ခင်ဗျာအသိဝင်တဲ့နေရာမှာဘာလိုအပ်တာလဲဆိုတော့ကျွန်တော်တို့တွေကဒီကုမ္ပဏီဟာတရားဝင်စီးပွားရေးတစ်ခုဖြစ်တာကြောင့်เนาะဆက်သက်စမောကုမ္ပဏီဟာနိုင်ငံပေါင်း9နိုင်ငံရုံးပွဲပေါင်း35ရုံးကြီးဖွင့်လှစ်ထားတဲ့ကုမ္ပဏီဖြစ်တယ်အဲ့တော့နိုင်ငံပေါင်းဆိုဒါထိုင်းမြန်မာလာအိုကမ္ဘောဒီးယားမလေးရှားစင်ကာပူနော်နိုင်ငံပေါင်း9နိုင်ငံမှာရှိတာဖြစ်တယ်အဲ့တော့ဒီလိုကုမ္ပဏီကြီးကျယ်ခမ်းနားမြင့်မြတ်တဲ့ဒီကုမ္ပဏီကြီးမှာအသိဝင်ဖို့ဆိုကျွန်တော်တို့တွေကဘာလိုအပ်လဲဆိုတော့မိမိကင်ဆိုင်ထားတဲ့နော်passport ဆောင်မျက်နှာပြင်လေးကိုဒါမိမိရဲ့ online ကိုဒါရိုက်ဖို့ပေးရမှာဖြစ်ပါတယ်เนาะဒါ online မှာလုပ်တဲ့သူတွေအတွက်အရင်ကမှရေးကြည့်ပါတယ်အဲ့တော့ကုမ္ပဏီမှာလာပြီးတော့ဝင်တဲ့သူကတော့ဒါလွယ်လွယ်လေးပဲကုမ္ပဏီမှာဝင်လိုက်တာเนาะ online မှာလုပ်တဲ့သူတွေအတွက်ကြတော့မိမိတို့ဒါဒီစီးပွားရေးမိတ်ဆက်ပြီးတဲ့ online ကိုမိမိရဲ့ passport ဆောင်မျက်နှာပြင်ကိုဒါရိုက်ဖို့ပေးရမှာဖြစ်ပါတယ်เนาะတစ်ချက်ပဲပြီးတဲ့အခါမှာနောက်ထပ်ဘာလိုအပ်တယ်လဲဆိုတော့မိမိဒီကင်ဆောင်ထားတဲ့မိမိရဲ့ဖုန်းထဲမှာထည့်ထားတဲ့ဖုန်းနံပါတ်เนาะဖုန်းနံပါတ်လေးလိုအပ်ပါတယ်မိမိရဲ့ဖုန်းနံပါတ်ကိုပို့ပေးရမှာဖြစ်ပါတယ်။ဘာကြောင့်ဖုန်းနံပါတ်ကိုတောင်းရတာလဲဆိုတော့ဒီနေ့ဆက်သက်သမောကုမ္ပဏီမှာအသိဝင်မိတာနဲ့ရရှိလာမဲ့ကုမ္ပဏီနံပါတ်เนาะစာအိတ်ကိုဒါမိမိရဲ့ဖုန်းထဲကိုရောက်ရှိလာမှာဖြစ်ပါတယ်။အဲ့တော့ဒီဖုန်းနံပါတ်တစ်လုံးလွှဲချော်သွားတာနဲ့စာအိတ်ကမရောက်တော့ဘူးเนาะဒါကြောင့်ဒီစာအိတ်ရောက်တာမှန်ဖို့အတွက်เนาะဒါကျွန်တော်ဖုန်းနံပါတ်ကိုမှန်မှန်ကန်ကန်ပေးဖို့လိုအပ်ပါတယ်။ပြီးတဲ့အခါမှာကျွန်တော်နောက်ထပ်နံပါတ်3မှာရှိတယ်ဆိုတော့ဒီစီးပွားရေးမှာပဲဆိုတော့အသိဝင်တာနဲ့အမွေနှစ်ပေးတဲ့သူတရားနာမည်ပေးလို့ရပါတယ်မိမိရဲ့မောင်လေးပဲဖြစ်ညီလေးလည်းဖြစ်ညီမလေးပဲဖြစ်ကိုချစ်တဲ့ချစ်သူပဲဖြစ်ကိုရဲ့မိဘပဲဖြစ်ကိုရဲ့ဆွေမျိုးသားချင်းကိုပေးချင်တဲ့သူတရားပေါ့နော်သူရဲ့နာမည်လေးကိုဒါပေးလို့ရပါတယ်ခင်ဗျာအဲ့တော့ဒါကအမွေနှစ်ပေးထားလို့ရတဲ့သူဖြစ်ပါတယ်ဘာကြောင့်လဲဆက်ဆက်သမောစီးပွားရေးမှာမိတ်ဆွေကိုမရှိတော့တော့မှဒီစီးပွားရေးမှာကိုဝင်နှစ်ပေးထားသူကဒီစီးပွားရေးကိုဆက်လက်ပြီးတော့လုပ်သွားလို့ရတဲ့သူပဲဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့လိုပြရတဲ့ကျွန်တော်တို့ဆက်ဆက်စမောကုမ္ပဏီမှာစတင်ပြီးတော့300ဘတ်နဲ့အသိဝင်ရတာဖြစ်တဲ့အတွက် 80% 300ဘတ်ကိုမိတ်ဆွေကိုဒီစီးပွားရေးနဲ့မိတ်ဆက်ပေးတဲ့ online เนาะ online ကိုဒါပို့ပေးရမှာဖြစ်ပါတယ် online ကနေပြီးတော့သူကနေပြီးတော့အသိဝင်ပေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဆက်ဆက်စမောစီးပွားရေးမှာဒါတည်တည်ချာချာစနစ်တကျနဲ့အသိဝင်တက်ဖို့လိုအပ်ပါတယ်ခင်ဗျာအရင်ကမှအရေးကြီးဆုံးချက်ကဒီနေ့ဆက်ဆက်စမောကုမ္ပဏီမှာကျွန်တော်တို့300ဘတ်နဲ့အသိဝင်လိုက်တာမိမိရဲ့ online ကိုတိုင်ပင်ဆွေးနွေးပြီးတည်တည်ချာချာဝင်ပြီးလို့ရှိရင်300ဘတ်နဲ့တန်တဲ့ရာဘာတွေပြန်ရနိုင်တယ်ကျွန်တော်တို့ကြည့်ကြမယ်ခင်ဗျာအဲ့တော့မိတ်ဆွေတို့ဆက်ဆက်စမောကုမ္ပဏီမှာ300ဘတ်နဲ့စတင်အသိဝင်လိုက်တာကဆိုရင်မိတ်ဆွေတို့ကခဏကကုမ္ပဏီရုံးပွဲပေါင်း35ရက်လောက်ကဒီမိတ်ဆွေတို့ကိုယ့်ရဲ့ကုမ္ပဏီနဲ့အတူတူပါပဲတော့300ဘတ်နဲ့အသိဝင်လိုက်တာနဲ့မိတ်ဆွေတို့ကတေချာပြီးတော့ဆက်ဆက်စမောကုမ္ပဏီပိုင်ရှင်ဒေါက်တာစထရီကလချန်ဝနနဲ့ CEO မစတာနော့ဘတ်ကနေဒီလာဝိရှင်တို့ကမိတ်ဆွေတို့ကိုရာခိုင်နှုန်းနဲ့55ရာခိုင်နှုန်းပြန်လည်ပြီးတော့ပေးထားတာဖြစ်တယ်သူတို့နဲ့အတူစီးပွားရေးလက်တွဲလုပ်မဲ့သူတယောက်ပဲသတ်မှတ်ထားတာဖြစ်ပါတယ်ခင်ဗျာအဲ့တော့အရန်ကမှကောင်းတဲ့ချက်ဖြစ်တယ်ပြီးတဲ့အခါမှာဒီကုမ္ပဏီမှာအသိဝင်လိုက်တဲ့သူတိုင်းတော့မိတ်ဆွေတို့ကဒါမတော်တဆเนาะမတော်တဆအသက်အာမခံကြီးပေးထားတာဖြစ်တယ်ဒါတော့အသက်အာမခံကြီးတသိန်းဘတ်ပြန်လည်ပေးထားတာဖြစ်ပါတယ်တော့မတော်တဆဖြစ်တဲ့သူတော့ဒါတော့မယူတော့ဘူးပေါ့နော်ဟုတ်ပြီနောက်ထပ်ကျွန်တော်ဒီဆက်စမောကုမ္ပဏီမှာအဲ့လိုအသိဝင်လိုက်ချင်ရမယ်နောက်ထပ်ဘာတွေရရှိလဲဆိုတော့ကုမ္ပဏီကပေးတဲ့ကျွန်တော်ဒီမှာကျွန်တော်တိုင်ဆန်ထားတဲ့အတိုင်းပဲကုမ္ပဏီကပေးတဲ့ဆက်စမောတစ်စိမ့်နဲ့တော့ချူစမတ်စာအုပ်ကိုရရှိမှာဖြစ်ပါတယ်ဒီချူစမတ်စာအုပ်ဘာတွေရှိလဲဆိုတော့ဒီကုမ္ပဏီကနေတော့ပေးတဲ့စာအုပ်အုပ်နော်စာအုပ်တွေရရှိမှာဖြစ်ပါတယ်ဒီစာအုပ်ဒီမှာဘာတွေရရှိလဲဆိုတော့ဒီနံပါတ်1အရှိရစာအုပ်ကိုကျွန်တော်တို့တွေကဒါတကယ်ကိုအရေးကြီးတဲ့ကုမ္ပဏီကစီးမြင်စည်းကမ်းကုမ္ပဏီမှာရှိတဲ့ကျွန်တော်တို့အချက်လက်တောင်များစွာကိုရေးသားထားတဲ့ထိုင်းဘာသာပြန်ပေါ့နော်ထိုင်းစာနဲ့ရေးထားတဲ့စာအုပ်ပဲဖြစ်ပါတယ်ဒါမရှိမဖြစ်လိုအပ်တဲ့စာအုပ်ဖြစ်ပါတယ်ပြီးတဲ့အခါမှာနောက်ထပ်တစ်ခုကကျွန်တော်ရဲ့နောက်မှာဘာတွေရရှိလဲဆိုတော့နောက်ထပ်တစ်ခုကကျွန်တော်တို့တကယ်ကိုဆက်ဆက်စမောကုမ္ပဏီကနေပြီးတော့ဒါထုတ်ကုန်ပစ္စည်းတွေရဲ့เนาะဈေးနှုန်းနဲ့ PV တွေဘယ်လောက်ရှိလဲဆိုတော့အတိအကျရေးထားတဲ့ကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းစာအုပ်ပဲဖြစ်ပါတယ်အဲ့တော့ဒီမိတ်ဆွေတို့ဒီစာအုပ်တွေကိုဒါ300ဘတ်နဲ့အသိဝင်ကြတဲ့ရရှိမှာဖြစ်ပါတယ်ခင်ဗျာเนาะတကယ် online မှာလုပ်တဲ့သူတွေဆိုတော့ကျွန်တော်တို့ဒါမိမိတို့ဒါပစ္စည်းတွေမှာလို့ရှိကုမ္ပဏီတဲ့ခါတွဲပြီးတော့တန်းပြီးတော့မိတ်ဆွေတို့အိမ်နဲ့ရောက်ပို့ပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ပြီနောက်ထပ်ကျွန်တော်တို့ဒီကုမ္ပဏီကနေနောက်ထပ်ဘာရရှိမှာလဲ
300ဘဏ္ဍအတင်းဝင်လိုက်ခြင်းအပြင်နောက်ပိတ်ဆုံးတဲ့ချက်ကလည်းဒီမိတ်ဆွေတို့တကယ်ကိုအရေးကြီးဆုံးချက်ကဆက်ဆက်သမောကုမ္ပဏီရဲ့ကုန်းနံပါတ်9လုံးမိတ်ဆွေရဲ့ကိုယ်ပိုင်နာမည်အတင်းဝင်တဲ့နေ့မိတ်ဆွေရဲ့ကိုယ်ပိုင်ကုန်းနံပါတ်9လုံးကိုပိုင်ဆိုင်မှာဖြစ်ပါတယ်ခဏကဖုန်းနံပါတ်တောင်းထားတဲ့ကုန်းနံပါတ်ပေါ့နော်အဲ့တော့မိတ်ဆွေစီရောက်တဲ့ကုန်းနံပါတ်9လုံးဟာသိကြတဲ့မိတ်ဆွေတို့တသက်မှာတစ်ခါပဲအတင်းဝင်ထားပြီးတော့မြန်မာနိုင်ငံပြန်လဲဖြစ်ဖြစ်တခြားနိုင်ငံပဲတော့ဆက်ဆက်သမောကုမ္ပဏီနိုင်ငံပေါင်း9နိုင်ငံကြီးရှိတာကြောင့်ဒီနောက်ထပ်လည်းထပ်ပြီးတော့တိုးချဲ့လာအောင်မှလည်းဖြစ်တယ်အဲ့တော့ဒီနေ့မိတ်ဆွေတို့တစ်ခါပဲအတင်းဝင်ထားတဲ့ကုန်းနံပါတ်9လုံးကဘယ်နိုင်ငံကိုပဲရောက်ရောက်ဒီနေ့မိတ်ဆွေတို့ဒီနေ့ဆက်ဆက်သမောကုမ္ပဏီမှာဒီအတင်းဝင်ထားတဲ့ကုန်းနံပါတ်နဲ့စီးပွားရေးလုပ်လို့ရပါတယ်ခင်ဗျာဒါကြောင့်ဒီနေ့မိတ်ဆွေတို့အဲ့ဒီကုန်းနံပါတ်မှာမိတ်ဆွေတို့ကမိတ်ဆွေရဲ့ online နာမည်ကဘယ်လိုမိတ်ဆွေအတင်းဝင်ထားနေရဘယ်နည်းလဲမိတ်ဆွေကဒီနေ့ဘယ်ရာသူဘယ်လောက်ဆိုဘယ်လောက်ထိဝင်ငွေတွေရနိုင်လဲကိုယ့်ရဲ့ကိုယ်ပိုင် website ကိုယ့်ရဲ့ကိုယ်ပိုင် network ကိုကိုယ်တိုင်စစ်ဆေးလို့ရတဲ့ website ကုန်းနံပါတ်9လုံးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ဒီနေ့မိတ်ဆွေတို့ဒီစီးပွားရေးမှာ300ဘဏ်နဲ့စတင်အတင်းဝင်လိုက်တဲ့ဟာသိကြတဲ့မိတ်ဆွေတို့ကတသက်လုံးကျွန်တော်တို့လုပ်သွားလို့ရတဲ့စီးပွားရေးဖွင့်လှစ်မယ်ဖြစ်ပါတယ်ဒီနေ့ကျွန်တော်ကိုယ်တိုင်ခိုင်းတဲ့ကံမှာဒီစီးပွားရေးမှာလောက်တာကဒိုင်းမုံဆိုတဲ့ရာဘူးရရှိလာတဲ့အချိန်မှာတစ်လားဘိုးတာ3သိန်းပဲဆိုတဲ့ဝင်ငွေရရှိလာဆိုပေမဲ့ဒီနေ့ကျွန်တော်စတင်ရင်းနှီးလာခဲ့ရတာဒီ300ဘဏ်နဲ့စတင်အသိဝင်ခဲ့လာတာပါခင်ဗျာအဲ့တော့ဒီနေ့မိတ်ဆွေတွေဒီစီးပွားရေးမှာအောင်မြင်ရှင်တဲ့ဆိုရင်300ဘဏ်နဲ့အရင်ဆုံးစတင်အသိဝင်ဖို့လိုအပ်ပါတယ်အဲ့တော့နောက်ပိုင်းမှာကျွန်တော် share ဝင်တယ်ဆိုတော့ဒီနေ့ကျွန်တော်တို့ကတအားကြီးခက်ခဲတဲ့အရာမဟုတ်ပါဘူးเนาะပုံမှန်နေ့စဉ်သုံးဆွဲသွားတဲ့ပစ္စည်းတွေဝယ်ယူသုံးဆွဲသွားရင်စီးပွားရေးအခွင့်အလမ်းကိုထပ်မံရရှိတာဖြစ်ပါတယ်အဲ့ဒီမိတ်ဆွေတို့ AD လို့ရဖို့ကနံပါတ်1လုံးဆောင်ပါတယ်ဒီမိတ်ဆွေတို့အမြန်ဆုံးအသိဝင်ပြီးတော့လောက်ကိုင်ဖို့ပဲလိုအပ်ပါတယ်ခင်ဗျာအဲကြောင့်ဒီဗီဒီယိုဖိုင်ကိုပြီးဆုံးအောင်ကြည့်ရှုပေးတဲ့ဦးတယောက်ချင်းစီကိုကျွန်တော်ကအခုနမှကျေးဇူးတင်ရှိပါတယ်အဲ့တော့ကြည့်ပြီးတဲ့အချိန်မှာလည်းဒီမိတ်ဆွေနဲ့ဒီစီးပွားရေးကိုတွေ့ရှိတဲ့မိမိရဲ့ online တွေကိုတိုင်းနဲ့ဆွေးနွေးပြီးတော့အမြန်ဆုံးလောက်ဆောင်ဖို့တော့ကျွန်တော်ကနေပြီးတော့တိုက်တွန်းပါတယ်ဒီနေ့ online နဲ့ downline တိတိကျဆွေးနွေးတိုင်ပြီးတော့ကြိုးစားသွားလို့ဒီစီးပွားမှာကျွန်တော်တို့တေချာတော့အောင်မြင်မှုကိုမြန်ဆန်သာရရှိမှာဖြစ်ပါတယ်အဲ့ဒီနေ့အားလုံးပဲဒီနေ့ဒီချက်ကိုနားလည်သဘောပေါက်လို့ဆိုအားလုံးပဲတယောက်ကိုတယောက်ကြောက်လက်စိတ်ကံပေးသွားမှာဆိုအနာဂတ်မှာအားလုံးပဲကျွန်တော်တို့မှန်ကန်မှုရှိနဲ့အောင်မြင်မှုကိုများစွာရရှိမဲ့ဒီအားလုံးဖြစ်နိုင်မယ်ဆိုတာရဲရဲကြီးယုံကြည်ပါတယ်ခင်ဗျာအားလုံးကိုအထူးမှကျေးဇူးတင်ရှိပါတယ်ခင်ဗျာที่นี่เราเริ่มต้นธุรกิจด้วยวิสัยทัศน์และแรงบันดาลใจในการเปลี่ยนแปลงชีวิตผู้คนหลักล้านคนให้กลายเป็นความจริงเรามุ่งเน้นในเรื่องของการพัฒนาผลิตภัณฑ์ที่มีคุณภาพเพื่อสร้างเครือข่ายผู้บริโภคที่มีความแข็งแรงนอกจากนี้เรายังมุ่งเน้นในเรื่องของการสร้างวัฒนธรรมองค์กรที่แข็งแรงเพื่อทำให้ธุรกิจของเรามีความมั่นคงยั่งยืน
ซักเซนมอคือบริษัทที่ใช่และพร้อมที่สุดแล้วในชั่วโมงนี้ที่จะสนับสนุนทุกท่านให้ประสบความสำเร็จในชีวิต ผมขอเชิญชวนให้ทุกท่านเข้ามาสัมผัสประสบการณ์ใหม่ๆร่วมกันกับเรา ด้วยสินค้าที่ใช่ระบบพัฒนาคนที่เป็นเลิศรวมถึงวัฒนธรรมองค์กรที่ส่งต่อพลังอย่างต่อเนื่อง3ปัจจัยนี้ผมมั่นใจว่าสามารถสนับสนุนให้ทุกท่านเปลี่ยนแปลงชีวิตได้อย่างยิ่งใหญ่เพราะที่นี่ Success More เราคือแรงบันดาลใจที่เปลี่ยนชีวิตคุณครับ